ပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်။ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလျင်မြန်စွာသက်သာပြောင်းပေးနေပါတယ်။မြောက်ကလပ်ပန်းမြို့နယ်ညရက်ကွက်မှာဖွဲ့စည်းပေးထားတဲ့ကြီးကြပ်ရေးအဖွဲ့ကိုဖြုတ်ချပေးဖို့နဲ့အသစ်ပြန်လည်ဖွဲ့စည်းပေးဖို့ဒီကနေ့မနက်ပိုင်းမှာရက်ကွက်နေပြည်သူ80ခန့်ကဆန္ဒထုတ်ဖော်ခဲ့ပါတယ်။ဒီလိုပြုလုပ်ရတာဟာကြီးကြပ်ရေးမှုအဖွဲ့အနေနဲ့လောက်ကန်ဆောင်ရွက်ရမှာလိုအပ်ချက်တွေရှိနေရင်ရက်ကွက်နေပြည်သူတွေနဲ့တဟဇာတမမြခြင်းတွေကြောင့်အခုလိုပြုလုပ်ရတာဖြစ်တယ်လို့ဆန္ဒထုတ်ဖော်ပွဲဦးဆောင်သူဦးစော်မင်းဦးကပြောပါတယ်။ဒါ့အပြင်ရက်ကွက်အတွက်လိုအပ်နေတဲ့အုပ်ချုပ်ရေးမှုတူကိုလည်းရွေးချယ်ပေးနိုင်ခြင်းမရှိသေးလို့ဆိုပါတယ်။ကြီးကြပ်ရေးအဖွဲ့စတင်ဖွဲ့စည်းခဲ့တယ်ဆိုတာ18ရက်ဘယ်လို17လ2018ခုနှစ်ကနေပြီးတော့ညရက်ကွက်ဌာနလင်းရောင်ကြီးဓမ္မရုံမှာကြီးကြပ်ရေးအဖွဲ့5ဦးစတင်ပြီးတော့ရွေးချယ်ပေးခဲ့တယ်။အဲ့ဒီရွေးချယ်ပေးတဲ့ကာလကနေပြီးတော့ဂျာကာလာဖြောက်နေဘူးတတန်းတစ်နှစ်ကျော်ကာလအတွင်းမှာကြီးကြပ်ရေးအဖွဲ့တွေရဲ့လှုပ်ဆောင်ချက်ကညာကွက်အုပ်ချုပ်ရေးမှုတယောက်ကိုရွေးချယ်ပေးနိုင်ခဲ့ခြင်းမရှိပါဘူး။အရှိပဲနဲ့ဂျာကာလာမှာအကျဉ်းချင်းပြဿနာမျိုးစုံနဲ့ရက်ကွက်ပြည်သူတွေစိတ်ညစ်စရာစိတ်နှောက်ယှက်ဖြစ်စရာမျိုးမျိုးဖြစ်ခဲ့ရတဲ့အတွက်ယနေ့နောက်ဆုံးပုံညာကုတ္တလဓမ္မယုံမှာ18ရက်17လပဲ2018ခုနှစ်မှာဖြစ်ပေါ်ခဲ့တဲ့ပြဿနာ66မြင်းဆောင်6၎င်းချင်းပြဿနာကြောင့်အဲယနေ့ဒီဆန္ဒထုတ်ပေါ်ပွဲကိုဆင်နွှဲလိုက်ရခြင်းဖြစ်ပါတယ်။လက်ရှိညရက်ကွက်အတွက်အုပ်ချုပ်ရေးမှူးကလည်းရွေးချယ်ခံရပြီးချိန်မှာပြစ်မှုဖြစ်ခဲ့တာကြောင့်ယာတူးမှနှုတ်ထွက်သွားရပြီးဒုတိယမင်းအများဆုံးရရှိခဲ့သူကယာယီအုပ်ချုပ်ရေးမှူးအဖြစ်တာဝန်ယူနေတယ်လို့သိရပါတယ်။ကျွန်တော်တို့ကလည်းအုပ်ချုပ်ရေးမှူးတွေနဲ့ကျွန်တော်တို့ရက်ကွက်တာယာလှပရေးပဲကျွန်တော်တို့အဖွဲ့မှာဖွဲ့ရှိပါတယ်။ကျွန်တော်တို့အဖွဲ့ကလည်းပူးပေါင်းဆောင်ရွက်နေတယ်။ရက်ကွက်တာယာလှပဖို့ရင်ခစ်တူနဲ့မတူအောင်ပေါ့เนาะကျွန်တော်တို့ဆောင်ရွက်နေပါလေအဲ့ဒါလေးကိုကျွန်တော်တို့ကလူချင်းလို့ကျွန်တော်တို့အုပ်ချုပ်ရေးမှုအသက်ကောင်းတဲ့အုပ်ချုပ်ရေးမှုကျွန်တော်တို့ရက်ကွက်ကိုအကျိုးပြုမဲ့အုပ်ချုပ်ရေးမှုတယောက်ကိုကျွန်တော်တို့လူချင်းတဲ့အတွက်ကျွန်တော်ဒီဆန္ဒပေါ်ထုတ်နေခြင်းဖြစ်ပါတယ်ဒီလိုဆန္ဒထုတ်ဖော်ခဲ့ပြီးနောက်ကြီးကြပ်ရေးမှုအဖွဲ့အသက်ကိုပြန်လည်ဖွဲ့စည်းပေးခြင်းမရှိပါကစက်ဆိုင်ရာဌာနတွေကိုအစဉ်အဆက်တင်ပြတောင်းဆိုသွားမယ်လို့လည်းသိရပါတယ်